Hi အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ရဲ့ Big Boss Reaction Channel နဲ့ကြိုဆိုလိုက်ပါတယ်ခင်ဗျာကျွန်တော်အခုအတူတူကြည့်ရမှာကတော့ဒီပြီးတော့မှာပေါ့နော်တွားပြီးမှာပျော်ပြေနေကြတဲ့ဒီဘောမရရဲ့ဗီဒီယိုပေါ့နော်ဟိုတည့်ကလည်းကျွန်တော်တင်ထားခဲ့ပြီအဲ့ဗီဒီယိုထဲမှာဥငပြောကြော်ကပေါ့နော်တော်တော်လေးကိုကပြီးတော့ပျော်နေတဲ့ပုံစံတွေ့ရတယ်ပေါ့နော်အဲ့တော့အဲ့ဒီဟာနဲ့ပတ်သက်ပြီးတော့ဒီပြောထားတဲ့ဥစိန်ဒီရဲ့ဗီဒီယိုကြည့်ရမှဖြစ်ပါတယ်နော်အဲ့တော့ဥစိန်ဒီဘာတွေပြောထားလဲချက်တော့ကြည့်လာနော်ไล่ลงอนุปัญญาฤณะผันนี้เด้ผันนี้เด้ผันนี้เด้สุบิ๊ดเสื้อซูยาค้านเนี่ยป่วนล้านตะเพ็งนี่หลุดเด้เตชินะเนาะเสื้อซูยาปี้เด้ประสันอยู่ปิ๊ดนี่ปิ๊ดตะไหว้มาป่วยฤกะเกเด้ดาดุติยาฉิจนดีล้องเนี่ยปี้วาบีโลจนทินแก่ดาซีดีก็จ้ํามาอีไม่กังหูลิเป็ดနောက်တစ်ခုကျွန်တော်တို့တတိယမလာတော့ဘူးလို့ကျွန်တော်ထင်လိုက်တာကျွန်တော်အရန်လေးစားရတယ်ကျွန်တော်အရန်ချစ်တယ်ကျွန်တော်ရဲ့အကိုကြီးကိုမပြောကြော်ကျွန်တော်နဲ့ရုပ်ချင်းဆင်တဲ့ကိုမပြောကြော်လိုင်းပေါ်မှာတက်လာတဲ့အချိန်မှာကျွန်တော်ယူရိုးမရကျွန်တော်ဖြစ်ခဲ့ကျွန်တော်တော်တော်စိတ်မကောင်းဖြစ်ခဲ့တယ်အရှိရနေပြီးတော့ဟာဆိုမြတ်သူစားဆိုနေတော့ဆိုအောင်နောက်မှ तू ကနေခုံပေါအောင်ပြီးတော့ तू ကနေပြီးချင်းဆိုရတာလည်းမဟုတ်ဘဲနဲ့ဘာလုပ်တာလဲကိုမပြောကြော်ရယ်ကျွန်တော်အခုကိုကျွန်တော်အယမ်းချစ်တယ်အယမ်းလေးစားတယ်အခုရယ်ပြည်သူချစ်နေတဲ့ငါပြောကြော်ဆိုတဲ့နာမည်ကြီးကိုအခုအလွဲသုံးစားလှုပ်လိုက်တာလားအကုန်လုံးကပြောကြတယ်အာရှိရနေပြီးတော့เนาะအာဒိန်းအောင်လို့အုံဒီလို့ငိမ့်ညံလို့ဖွချက်ကြီးလို့ဖိုးသေးလို့အာနောက်ကရှိပါသေးတယ်တော်တော်များများလူတွေကိုပြောကြတယ်ကိုမပြောကြော်ချစ်လို့တောင်းတောင်းဘာမှမပြောကြဘူးဒါပေမဲ့ကျွန်တော်ကမပြောရင်ကျွန်တော်ကဘက်လိုက်ရကြတယ်အဲ့ဒါအောင်လို့ကျွန်တော်ပြောတယ်ကိုယ်ပြောကြော်ရဲ့ရက်ဆက်လိုက်တာအခုမဆလာခင်မှာမြပုံနမှာအငိမ့်နဲ့အခုပြက်ခဲ့တဲ့ပြက်လုံးနေတရောင်းသားညီလာခံကြီးကအခုတို့ဖန်နီးခဲ့တဲ့ပြက်လုံးနေအရာဒီကတဲတဲ့ရေတုံဖြစ်သွားပြီဘူးကျွန်တော်အခုကျွန်တော်ဘယ်လောက်ထိချစ်လဲဆိုတာကိုသိတယ်နော်ဘယ်လောက်ထိလေးစားလဲဆိုတာကိုသိတယ်နော်အခုပြီးခဲ့တဲ့တရက်နှစ်ကပွဲမှာအခုဘာကြောင့်အဲ့လိုကြီးလှုပ်ရရတာလဲဗျာကျွန်တော်စိတ်မကောင်းဘူးအဲ့ဒီပွဲမှာလာခဲ့တဲ့လူတွေအကုန်လုံးကိုလည်းကျွန်တော်မှတ်ထားတယ်ไฟสตาร์เนี่ยจนมีนน่ะไอ้มา2รอบมีนเลยเหมี่ยวชุ้งเนี่ยจาซี้จน2รอบมีนเลยจนบลาวที่เลยส่วนเหมี่ยวชุ้งเนี่ยจาซี้โหจนตรุนอกแล้วบ่ามาไม่ลุ้ดออกวูโหลจนว่าทินแก่ท้ายกูยောက်ตรงอ่ะท้ายมาปี้แก่ได้ပွဲတော့အဲစောင်းရသည်ပေါ့နော်ပွဲတော့ထိုင်းမှာသူတို့လာကြကြတယ်ကျွန်တော်ရောက်အောင်သူတို့ရှိသွားခဲ့တယ်သူတို့နဲ့ဓာတ်ပုံတွေရိုက်ခဲ့တယ်ဒါပေမဲ့ကျွန်တော်မတင်ပါဘူးကျွန်တော်ဘာလို့လဲသူတို့ပြန်ဝင်သူတို့ဒုက္ခရောက်နေတယ်ဆိုတော့ကျွန်တော်သူတို့အတန်တန်မှားလိုက်ပါတယ်ဘယ်လိုမလုပ်ပါနဲ့ဘာမလုပ်ပါဘူးလို့ငါတို့ခိုင်းလို့လုပ်ရတာပါတကယ်ကြီးဟာအကူဟာခိုင်းလို့လုပ်ရတာပါကျွန်တော်တို့ကမလုတ်ချင်ဘူးကျွန်တော်တို့ကပြည်သူတွေဘက်မှာပဲရှိတာပေါ့မလုတ်ချင်ဘူးကျွန်တော်တို့ကနီးရတာကိုကြောက်နေရတာတိကျတာပေါ့ကျွန်တော်ပြန်ဝိုင်းကျွန်တော်တို့မလုတ်တော့ဘူးဗျာအခုများကြည့်ရင်ဟာပါဇက်တွေကသွားနေ ਉ လေအကုန်မြင်နေရတယ်ဖြီးပြီးတော့လက်ဝလေးချီပြီးတော့သူတို့ရဲ့မမေးကျူကိုကတော့နေလိုက်တာမချက်ကြဘူးလားကွာမင်းတို့ဟမ်ကြာစီမြောက်ရှုံး
နင်တို့မရှက်ကြဘူးလားအနောက်မှာပေါ်ဦးတော်ပါလိမ့်သေးတယ်မရှက်ကြဘူးလားမင်းတို့ဒိန်းအောင်လူလိုက်တဲမှာပါတယ်မရှက်ကြဘူးလားကွာမင်းတို့ပြည်သူမျက်နှာမင်းတို့မကြည့်ကြဘူးလားပြည်သူကြွေးတဲ့ဓမင်းကိုစားတယ်ပြည်သူကြွေးတဲ့ဓမင်းကိုစားတယ်ဆိုပြီးတော့မင်းကပါဇက်ကသာမင်းတို့တွေပြောပြီးပြည်သူကိုစော်ကားနေကြတာမြေလည်းပြောပြောနေတဲ့စကားတခုရှိပါရှက်တဲ့ရင်မင်းတို့လဲတည်လို့ရပါတယ်ကဲဟုတ်ပြီဒါကတော့ဒဇိန်းတွေကိုကျွန်တော်ပြောနေတာပေါ့နော်အခုကိုယ့်ရဲ့လူရင်းကိုယ့်ရဲ့အကူတွေအများကြီးပါကိုဖို့ပြူမရှိတော့ဘူးများပုံမှန်ကကိုကင်းကောင်မရှိတော့ဟုတ်တယ်လက်ရှိရှိနေတဲ့မြတ်ဘုံတော်မှာအဖွဲ့သားတွေကကိုငှက်ကျွန်တော်တို့ချစ်စနိုးနဲ့ခေါ်တာကိုမပြောကြပေါ့နော်အခုရက်ဆက်တယ်ဗျာကိုမပြောကြရေအခုရက်ဆက်တယ်ဗျာအခုအဲ့ဒီမှာသွားပြီးတော့အဲ့ဒီပွဲကိုတက်ပြီးရတာအခုပတ်စံဘယ်လောက်ရလို့လဲကိုမိသားစုတိုက်တလုံးကားတစ်စီးပေးလို့လားဒါမှမဟုတ်ရင်အခုမိသားစုကိုပြည့်ပြည့်စုံသွားအောင်လို့သူတို့ကနေပြီးတော့အထုံနဲ့အထင်းနဲ့ပေးလို့လားတပြင်းလူတွေတပြင်းလူရှင်တော်တွေဘောမာတော်ကျွန်တော်ရင်ထဲမှာဒီလောက်မခံစားဘူးကိုဟာအကိုလှုပ်လိုက်တာကျွန်တော်အရန်ကိုကျွန်တော်ခံစားရတယ်ကျွန်တော်အခက်အခဲပေါင်းများစွာတွေကကျွန်တော်တို့အဘအစီအစဉ်ကိုတော့မှကျွန်တော်မလွင်လေးဘူးအခက်အခဲတွေရှိနေလို့ကျွန်တော်ဒီအပိုင်းတို့နဲ့ကျွန်တော်ရပ်ထားတာအခက်အခဲပေါင်းများစွာတွေကကျွန်တော်အကိုပြောချင်လုံးလို့ကျွန်တော်ဒီလိုက်ကိုကျွန်တော်လွှင့်လိုက်တာအခုကျွန်တော်ဘလောက်ဒီချစ်လဲအခုတည်တယ်နော်အခုကျွန်တော်ဘလောက်ဒီလေးစားခဲ့လဲကိုငိုပြောကြအခုတည်တယ်နော်အခုနဲ့ကျွန်တော်နဲ့တောင်မှနာမည်ဒီဘလူခေါ်ကြလဲအခုအတိဆုံးမှာဒါပေမဲ့အခုကဘာဖြစ်လို့လဲအခုအဲ့လိုလှုပ်လိုက်တာမလုံးတင်ဘူးကွာအခုဒီပွဲမှာကိုရှောင်းတင်းရင်လည်းရှောင်းလို့ရတယ်အခုအိမ်ကိုပါလေလာပြီးတော့ငါပြောကြုံမင်းလိုက်ခဲ့မလိုက်ခဲ့မြို့ငါပြစ်မယ်လို့အခုအဲ့လိုချင်းချောင်းပြီးတော့အခုခေါ်သွားလို့လားအဲ့လိုဆိုရင်တော့ဒါကျွန်တော်ပြောစရာအကြောင်းမရှိဘူးဒါအိမ်မော်တက်ပြီးတော့တနတ်ထောက်ပြီးချင်းချောင်းပြီးခေါ်သွားတယ်ဒါကတော့ကျွန်တော်နားလည်ပေးလို့ရတယ်အခုစားကကွာအချင်းစုလဲအခုအချင်းစုတဲ့တန်းမှာလဲကျွန်တော်ဒီမှာကြည့်နေကူမပါဘူးကြီးရစုတဲ့ဥစ္စာမကူကနောက်ကနေပြီးတော့ကူကခုံပေါက်ပြီးတော့ကူကအခုကူကထင်းထင်းပါလာကျွန်တော်ရှက်လိုက်တာကူရဲ့ကျွန်တော်ရှက်လိုက်တာကျွန်တော်အထင်ကြီးလေးစားတာတဲ့ကျွန်တော်နဲ့ရုပ်ချင်းစင်နဲ့ကျွန်တော်ပြောကြကျွန်တော်မပြောဘူးလို့ကျွန်တော်หนีလိုက်တာပါမပြောရင်ဘက်လိုက်ရကြမှာဆိုလို့ကျွန်တော်တို့တော်လန်ရေးမှာဘက်လိုက်လို့မရဘူးကျွန်တော်တီးလေးတီးမှာကျွန်တော်တတီးတဲ့ကျွန်တော်ထွက်ခဲ့တာဘဒုမှကျွန်တော်ဖော်မဆွဲဘူးကျွန်တော်တေးကြတာပေါ့ပေါ်ဆွေးရလည်းမလို့တော်လန်ရေးလှုပ်တာပဲကိုကောင်းတယ်ထင်လို့လှုပ်တာကောင်းလားမကောင်းလားပြည်သူဘက်ကရက်တီလားပြည်သူဘက်ကမရက်တီပဲနဲ့ပြည်သူကိုစော်ကားနေလားဆိုတာအုံနောက်ရှိတဲ့လူတိုင်းစဉ်းစားလို့ရပါတယ်တူးတော်လို့ရပါတယ်ကျွန်တော်တို့
တိုက်ပွဲဝင်နေကြတာသိကြတာပေါ့အခုသားအရွယ်လေးတွေနေနိုင်ပါဘူးအခုတူရွယ်လေးတွေအသက်တွေပေးပြီးတော့ကျုံပြူတဲ့စစ်အစိုးရကိုကျွန်တော်တို့ကတော်လန်နေတဲ့အချိန်မှာအခုအဲ့လိုလုပ်နေတာကျွန်တော်တော်တော်စိတ်မကောင်းဘူးဗျာဘူဇလန်တွေရိုက်တာရိုက်ပါကျွန်တော်ဘာတခုမှမပြောခဲ့အခုရုပ်ရှင်တွေရိုက်တာရိုက်ပါကျွန်တော်ဘာတခုမှမပြောခဲ့ဒီလိုပွဲကြီးမှာကိုကအကိုကမနောက်ကနေဝင်ပြီးတော့ကျွန်တော်စိတ်ထိခိုက်တယ်ကျွန်တော်စိတ်ထိခိုက်တယ်ကျွန်တော်ဒီနေ့ဒီလဲကျွန်တော်မပြောခြင်းဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့လမ်းချင်းတူလို့ကျွန်တော်တို့အရင်ဆုံးကကျွန်တော်တို့အတူတူကျွန်တော်တို့သွားခဲ့ကြတယ်အခုကျွန်တော်တို့လမ်းချင်းမတူတော့ဘူးရက်ဆက်လိုက်တာရက်ဆက်လိုက်တာရက်ဆက်လိုက်တာထောင်စားညီလာခံကြီးကိုလည်းကျွန်တော်ပြန်သတိရတယ်ကိုကောင်းစီလည်းမကောင်းဒီကောင်းစီလည်းမကောင်းဆိုတဲ့အရာတွေလည်းကျွန်တော်ပေါ်ပြီးတော့ကျွန်တော်နားထဲမှာကြားနေရတယ်အခုတို့ပြက်ခဲ့တဲ့ပြက်လုံးနေပြီတချမ်းကြားပြီတချမ်းကြားပြီတချမ်းကြားပြီမောင်နှုတ်ဆိုတော့အခုတို့ပြက်ခဲ့တဲ့ပြက်လုံးနေတချမ်းတန်ချက်ဒီအကောင်းမောင်စားကိုဘယ်ချညာချအာတရောင်းသားညီလာခံမှာကိုတို့လုတ်ခဲ့တဲ့ဥစ္စာတွေနှမျောလိုက်တာကျွန်တော်နှမျောလိုက်တာကျွန်တော်တို့သီလေးသီးထဲမှာနှစ်ယောက်ဖောက်ဝစားခံလေရတယ်ညပုံနမထဲမှာကိုမပြောကြော်ဖောက်ဝစားခံလေရတယ်အဲ့ဒါစကားစစစ်ကောင်စီကတော်လို့မဟုတ်ဘူးနော်ကျွန်တော်တို့ညံ့လို့ကျွန်တော်တို့ညံ့လို့ကျွန်တော်တို့မြားပုံတော်မှာနဲ့တီလေးသည်အဖွဲရလူတွေအစတေးခံရတာစစ်ကောင်စီကတော်လို့မဟုတ်ဘူးစစ်ကောင်စီကလူတွေတက်နေလို့မဟုတ်ဘူးကျွန်တော်တို့ညံ့လို့ကျွန်တော်တို့ခံနေရဒါပေမဲ့ကျွန်တော်နာမည်နဲ့ကျွန်တော်ဆရာသမားပြီးခဲ့တဲ့အဖွဲ့စည်းကျွန်တော်အတွက်ကြောင့်နဲ့ဘယ်တော့မှရေစုံမမျောစီရဘူးအဲ့ဒါကျွန်တော်ခုဒီလိုက်မှာပြည်သူလူထုရှေ့မှာကျွန်တော်တစ္ဆာဆိုတာပဲကျွန်တော်တို့တမိုင်းလှအောင်ကျွန်တော်ရေးရတော့တမိုင်းလှအောင်လဲကျွန်တော်ရေးနေတယ်ကျွန်တော်တမိုင်းလှစီခြင်းတာတမိုင်းလှစီခြင်းတာကျွန်တော်ရမ်းလေးစားရတယ်ကျွန်တော်ချစ်ရတယ်အကူဒီချိန်မှာအကိုနဲ့ကျွန်တော်နေရပဓာတလန်ပဓာတလန်တန်တလန်ဖြစ်သွားတယ်ကျွန်တော်ခကြီးပြန်ကောင်းလို့စုံပြစ်ခဲ့ရင်လည်းမတိကြတဲ့လူကြီးကျွန်တော်တို့နေကြတော့ကျွန်တော်စိတ်မကောင်းဘူးခံစားရတယ်
ဟောရှေ့မှာလေးဖြူကနေပြီးတော့အာတော့ဟာအော်အေးအေးရှင်တော့ရေရဲတောက်ကြီးပဲသူလဲအခုတော့ကြားပြားမှောက်သွားပြီအဲငါတို့တွေကတော့ဘယ်သူမှမပါတော့ဘူးပန်းသီးနဲ့ကျယ်သီးရလွယ်ပြီးတော့မပါတော့ဘူးထင်တာအခုဒိန်းဆိုရင်ဓာတ်ပုံဆိုရင်လည်းထားတော့ဖြတ်ညက်ကလုပ်လို့ရတယ်အခုဆိုဗူဒီဟိုဖိုင်ကိုကစိတ်မကောင်းဘူးဒီရည်လေကျွန်တော်မပြောချင်တော့ဘူးကျွန်တော်တို့တွေကိုပြည်သူတွေကကြည့်ရှုခဲ့တယ်ကြည့်ရှုတဲ့အတွက်ကျွန်တော်တို့ပတ်စံတွေကျွန်တော်တို့ရတယ်ပြည်သူကြွေးတဲ့ဓမြို့ကျွန်တော်တို့စားခဲ့ရတယ်ကျွန်တော်ရဲ့မွေးစားအဖေတပြားဆရာမောင်စိန်းနေပြောလို့တော့ပါသူရဲ့စကားတစ်ခုနဲ့ကျွန်တော်ဒီကုန်းချုပ်ပြရစီပြည်သူချင်းရင်ကပီးတင်မယ်ပြည်သူမိုးရင်ပြတ်တော့မယ်ပြည်သူဒီသာအခေယာအရာရာကိုပြောင်းလဲနိုင်တယ်ကျွန်တော်တို့ပြည်သူတွေအားလုံးဖိုက်တယ်မှာကျွန်တော်တို့ရန်ကိုနေပြီးတော့မန္တလေးမကြမီလာမီညောအကြီးတော်အောင်နေပါပြီဟုတ်ကဲ့ဒါတော့ဒီဥစိန်ဒီရဲ့ဗီဒီယိုဖြစ်ပါတယ်เนาะဥစိန်ဒီကအားလုံးသိတဲ့အတိုင်းမတွေ့ရလဲတော်တော်ကြာနေပါတော့ YouTube channel မှာလည်းဗီဒီယိုမတင်တာတော်တော်ကြာပြီဒါပေမဲ့ဒီနေပြီးတော့မှသွားပြီးမှပျော်ပါနေတဲ့ဒီဗီဒီယိုဖိုင်တွေ့တော့သူကဝင်ပြီးမှပြောပြတာဖြစ်ပါတယ်เนาะအဲ့တော့ဥစိန်ဒီလည်းနေကောင်းတယ်ပေါ့เนาะအဲ့တော့ဥစိန်ဒီရဲ့ဗီဒီယိုတွေလည်းမကြခင်ပြန်ပြီးတော့ကြည့်ရမယ်လို့မျှော်လင့်ပါတယ်เนาะဟုတ်ကဲ့အစားဆုံးကြည့်ပြီးတော့အထူးပဲကျေးဇူးတင်ပါတယ်ခင်ဗျာ